بسم الله الرحمن الرحيم. အစင်တနာကျင်နာညတာတော်မူထသောအနန္တကယူနာတော်ရှင်ဖြစ်တော်မူထသောလရှင်မြတ်၏နာမတော်ဖြင့်အစပြုပါ၏. La uqsimu biyawmi al-qiyamah. ငါအရှင်မြတ်သည်ကီယာမတ်ရှင်ပြန်ထမ်းမည့်နေ့ကိုတည်တည်ထူထူကြိမ်ဆိုတော်မူ၏. Wa la uqsimu bin nafsi al-lawwamah. ထိုမှတပါငါအရှင်မြတ်သည်မိမိကိုယ်ကိုလွန်စွာပြည့်တင်ဆုံးမတတ်သောစိတ်ကိုတည်တည်ထူတော်မူ၏. أيحسب الإنسان أن نجمع عظامه. လူသားသည်၎င်း၏အယိုးများကိုငါအရှင်မြတ်စုပေါင်းတော်မူမည်မဟုထင်မှတ်နေလေသလော. بَلَا قَادِرِينَ عَلَىٰ أَن نُسَوِّيَ بَنَانَهُ. အဘယ်ကြောင့်မဟုတ်ပါသနည်းငါအရှင်မြတ်သည်ထိုလူသား၏လက်စစ်ခြေစဉ်များကိုပင်လျှင်မူလအခြေအနေအတိုင်းပြန်၍ပြုပြင်ဖန်ဆင်းရန်တက်စွမ်းနိုင်သောမူသောအရှင်ဖြစ်တော်မူ၏. بَلْ يُرِيدُ الْإِنسَانُ لِيَفْجُرَ အမာမာစင်စစ်မာကလူသားသည်မိမိရှေ့အနာဂတ်၌ဖြစ်အံ့သောကိယာမတ်ရှင်ပြန်ထမ်းမည့်နေ့ကိုမဟုတ်မမှန်ဟုရေးဆွဆွဲညှင်းပယ်လို၏. တနည်းစင်စစ်မာကလူသားသည်အနာဂတ်ကာလ၌လည်းပြင်းမှုဒုစရိုက်ကျူးလွန်လို၏. يَسْأَلُ أَيَّانَ يَوْمُ الْقِيَامَةِ. ထိုလူသားကကီယာမတ်ရှင်ပြန်ထမ်းမည့်နေ့သည်မိသည့်အခါ၌ဖြစ်အံ့နေဟုမေးမြန်း၏. فَإِذَا بَرِقَ الْبَصَرُ. စင်စစ်မာကအကျဉ်းခါဝဲမျက်စီအများမိန်မောတွေဝေထိုင်းမှန်း၍သွားပေမည်. وَخَسَفَ الْقَمَرُ. ထို့ပြင်လအသည်အလင်းရောင်ကင်းမဲ့၍သွားပေမည်. وَجُمِعَ الشَّمْسُ وَالْقَمَرُ. ထိုမှတပါနေနှင့်လားတို့သည်ပေါင်းဆက်ခြင်းကိုခံကြရပေမည်. တနည်းနေနှင့်လားတို့သည်တစ်မျိုးတစားသည်ဖြစ်စေခြင်းကိုခံကြရပေမည်. يَقُولُ الْإِنسَانُ يَوْمَئِذٍ أَيْنَ الْمَفَرُّ. ထိုနေ့တွင်လူသားသည်ကျွန်ုပ်ဘယ်သို့ပြေးရပါမည်နည်းဟုပြောဆိုပေမည်. كَلَّا لَا وَزَرُ. လင်းမဟုတ်ကိုလုံးရဟူ၍အလင်းရှိလိမ့်မည်မဟုတ်ပေ. إِلَى رَبِّكَ يَوْمَئِذٍ الْمُسْتَقَرُ. ထိုနေ့တွင်နေထိုင်ရာဌာနဟူသည်အသင့်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ထံတော်၌သာလျှင်ရှိကြမည်. يُنَبَّأُ الْإِنسَانُ يَوْمَئِذٍ بِمَا قَدَّمَ وَأَخَّرَ. ထိုနေ့တွင်လူသားသည်မိမိတင်ကြိုးပို့နှင့်ခဲ့သည်ကို၎င်းမိမိနောက်ချံရိုက်ခဲ့သည်ကို၎င်းပြောပြခြင်းကိုခံရပေမည်. بَلِ الْإِنسَانُ عَلَىٰ نَفْسِهِ بَصِيرَةٌ. စင်စစ်မာမူကလူသားသည်မိမိကိုယ်ကိုမိမိကောင်းစွာမြင်သူဖြစ်မည်. တနည်းစင်စစ်မာကလူသား၏ခန္ဓာကိုယ်၌ပင်သက်သေရှိနေပေမည်. وَلَوْ أَلْقَىٰ مَعَاذِيرَهُ. စင်စစ်၎င်းသည်မိမိအကြောင်းပြချက်များကိုမြင်မြပင်တင်ပြညာအံ့လေ. لا تحرك به لسانك لتعجل به. အသင်သည်ကောင်းကင်တမန်ဂျေဘရာအီသည်ကုရ်အန်ကျမ်းလာအာယတ်တော်များကိုဖတ်ရွတ်တော်မူသည့်အခါအသင်၏ရှာကိုကျင်းအာယတ်တော်များကိုအလင်းအမြန်ကျက်မှတ်ရယူရန်အလုံးငါမလုပ်လေနှင့်. إِنَّ عَلَيْنَا جَمْعَهُ وَقُرْآنَهُ. ဧကံစင်စစ်ယင်းကုရ်အန်ကျမ်းတော်များကိုစုပေါင်းခြင်းသည်၎င်းကိုနိဒုသာယင်းကုရ်အန်ကျမ်းတော်များကိုဖတ်စေခြင်းသည်၎င်းငါအရှင်မြတ်၏တာဝန်ဖြစ်၏. فَإِذَا قَرَأْنَاهُ فَاتَّبِعْ ကုရ်အာနဟ်။တို့ဖြစ်ပေရာအကျဉ်းခါဝဲငါအရှင်မြတ်သည်ယင်းကုရ်အန်ကျမ်းတော်မြတ်ဖတ်ကြားတော်မူခဲ့အံထိုအခါယင်းကုရ်အန်၏ဖတ်ကြားချက်ကိုအသင်သည်လိုက်၍ဖတ်ပါလေ။နားထောင်ပါလေ. ထို့နောက်ယင်းကုရ်အန်ကျမ်းတော်မြတ်ကိုရှင်းပြခြင်းမှာလေအေကံအမှန်ငါရှင်မြတ်၏တာဝန်သာဖြစ်၏. ကလ္လာဘယ်တူဟစ်ဘူနလ်အာဂျီလာ. မယူကြလေကိုစင်စစ်မာကအသင်တို့သည်လောကီဘဝကိုနှစ်သက်ကြကုန်၏. وجوه يومئذ ناظرة.
ตัวยาด้วยมีอาสวาดมีนาดูมามูกะยูนานเลียเป็นสีจาเบมีตะลุนนูอันยุฟอะลบิฮาฟากิรันละกองนูไนคายูจูซีมีปิดดันโกคันยามีโกกองสวาตีเลียสีจาโกอันตรีกัลลาอิซาบะละกะติตตะรากี ละก้องเปลี่ยนผู้เวนาศีอณีนาในชื่อตุโดกมั่นหมုံมิตุสิบาตะโลหุเทขอจะเปมีวะซันนะอันนะฮุลฟิราก ထိုနောက်တပံအသင်၌ပျက်စီးခြင်းအပေါ်ဝဲပျက်စီးခြင်းသာရှိပေမည်အယဟ်ဆဘူလ်အင်ဆာနူအန်ယူထရကဆူဒါလူသားသည်မိမိမှာဤတိုင်းဆွလွတ်ထားခြင်းကိုခံရမည်ဟုထင်မှတ်လေသလောအလမ်ယကူနူတူဖတ်မင်မနီယုမ်နာ၎င်းမှာသွန်လောင်းခြင်းခံရသောတုတ်ရည်တစ်သက်သာလျှင်ဖြစ်ခဲ့သည်မဟုတ်လောသုမ္မကာနအလကတန်ဖခလကဖဆဝါ